BGF ဦးဆောင်ထားတဲ့ဘုံမူကြီးစောချစ်သူကိုစကစကဘုံကြီးစောချစ်သူရဲ့ပန်းစင်းနေငွေအကောက်နေလုပ်ငန်းတွေမိဘဆွေမျိုးအတိုင်းဝိုင်းပတ်သက်ဆက်ဆက်သူအားလုံးနဲ့တကွမြန်မာနိုင်ငံထဲမှာပိုင်ဆိုင်မှုထိုင်းနိုင်ငံထဲမှာပိုင်ဆိုင်မှုအချိန်နဲ့အရရက်ကိုစရာဖနဲ့နိုင်ငံတိုင်းဝန်ကြီးဌာနတို့ပူးပေါင်းပြီးတော့စည်ရင်ပြုစုနေတယ်လို့တရင်ထွက်ပေါ်လာတယ်။ကဲနော်။ဖြစ်နိုင်ကြီးရာဂန်တော့80လောက်ရှိပါတယ်။ကျွန်တော်အရှိတီမှာပြောသလိုပဲပညာရှင်အောင်ဗျူဟာနဲ့တကွ356 395ခလာရခမရီကြာဆုံးမှုကင်းပြင်းနဲ့ဖာပုံတိုက်ပွဲတွေမှာစစ်ကောင်စီအရေးနှိမ့်မှုနဲ့ပတ်သက်ပြီးတော့စကားစာစစ်ကောင်စီစစ်ကောင်စီကဘီဂျီအက်တက်ကဘုံမှုစော့ချစ်သူကိုညှိုးတာပါညှိုးတာပါအဲ့ဒီလိုပဲကျွန်တော်တို့အစကပြန်ကောက်ရရင်ဘုံမှုစော့ချစ်သူကိုကျွန်တော်တို့2023ခုနှစ်ဒီဇင်ဘာ10ရက်နေ့10ရက်နေ့လူပုဂ္ဂိုလ်ကိုးနဲ့အဖွဲ့အစည်း5ခုကို American Britain Canada တွေကတန်ခတ်ပိတ်ဆို့လိုက်တဲ့အထဲမှာချစ်လင်းမြိုင်ကုမ္ပဏီဒါရိုက်တာစောမင်းမင်းဦးအပါဝင်ဟိုချစ်သူရဲ့တရုတ်နိုင်ငံသားစီးပွားရေးလုပ်ငန်းရှင်ရှီစီကျန်းရဲ့ပထမဦးစွာတန်ခတ်ပိတ်ဆို့လိုက်ပါဒုတိယမှာမနေ့ကထွက်ပေါ်လာတဲ့ USIB United States of Institution ပါလေအင်္ဂလိပ်လိုပြောကြည့် USIB ဘောကဲဒါလေနော် USIB အစီရင်ခံစာမှာလေလက်ရှိကြားဖြတ်လုပ်ငန်းတွေကရင်ပြည်နယ်တောင်ရင်ကမ်းမတစ်ချောင်းကြားဖြတ်လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အဓိကအကျိုးကိုင်ရာပုံမှုစောချစ်သူအပါအဝင်ပုံမှုဆုံးဘိုတင်ဝင်း EGBA ကဘိုစောနေလာကြတာလေဘိုစောဘိုစောကျော်စောကျော်ဘိုဆိုင်ကျော်ဘုံဆိုင်ကျော်တို့ပါဝင်တယ် USIB အစီအကကထုတ်ပြန်ထားရှိပြီးရွှေကုန်ကမြို့တည်တစ်ခုရဲ့ကနေရရှိတဲ့ဝင်ငွေက American Dollar တစ်နှစ်ကို192တန်းလောက်ရရှိပါတယ်ဒါတွေကိုစစ်ကောင်စီအရှိတောင်တိုင်းတိုင်းမှုတွေနဲ့စစ်ကောင်စီအရာရှိအစဉ်စဉ်စစ်ကောင်စီဘုံမှုပုံချုပ်များနဲ့ BGF စောချစ်သူတို့ BGF တပ်ဖွဲ့တွေဝေစားမြစားလုံးချောင်းဒီလို IP အစီရင်ခံစာထဲမှာပါဝင်တဲ့ဘုံဘုတ်တို့ဘော်တီဝင်တို့ဟာလက်ရှိအချိန်ထိစကားစားနဲ့ယက်တိနေပြီး BGF ဘုံချစ်သူကတော့ KNA လို့အမည်ပြောင်းလိုက်ပြီးတော့ပယ်လျှောက်ချိန်လို့အဖြစ်ဆိုးမျိုးမဖြစ်ရအောင်အမြန်ရှောင်ထွက်လိုက်ပါဒါပေမဲ့အကျိုးစီးပွားတွေများပြားလွန်းတာကြောင့်ခွာထိုင်နေရတဲ့ဘုံမူကြီးစောချစ်သူကဒီကနေ့ဆိုရင် USIP အစီအစဉ်ကစစ်တပ်ရဲ့နောက်ကျောင်းရာဇဝင်များကိုအချက်လက်နဲ့ပြုစုပြီးတော့နိုင်ငံသားရေးဝန်ကြီးဌာနပါပါတယ်ဆိုတော့ထိုင်းနိုင်ငံကောမြန်မာနိုင်ငံရောပူးပေါင်းဆောင်ရွက်မဲ့စစ်စီအခြေအနေတွေ USIP အစီအစဉ်ကမှာဆိုရင်ဥရောပနိုင်ငံတွေစီကနေပြီးတော့ဝေကျေးလိမ်လည်မှုတွေလုပ်တဲ့အဓိကအမေရိကန်နိုင်ငံသားတွေစီကနေပြီးတော့ကြားဖြန့်လောင်ကစားဝေကျေးလိမ်လည်မှုတွေကိုကရင်ပြည်နယ် KK ဘတ်နောက်ထပ်ပြောင်းလိုက်တဲ့ AA ဘတ်မြို့တွေကဆောင်ရွက်နေတယ်လို့သိရပါတယ်အဲ့ဒါအဲ့တော့ KK ဘတ် AA ဘတ်ဆိုတာကလည်းဧက100ကျော်လောက်ရှိတဲ့ဝင်းကြီးဖြစ်ပါတယ်ဒီထဲမှာတရုတ်နိုင်ငံသားအများစုရှိပြီးတော့အခြားနိုင်ငံသားတွေရှိပါတယ်တရုတ်နိုင်ငံသားတွေကတော့အိမ်ပြန်ခွင့်မရကြရှာဘူးလို့သတင်းများအရကျွန်တော်တို့သိရပါတယ်ဒီဟုတ်နိုင်ငံသားတယောက်ရဲ့ပေါက်ဈေးက15,000လောက်ရှိပြီးတော့တလောက်ကိုမြန်မာငွေ3,000နဲ့ချီပြီးတော့အကျိုးမြတ်ရနိုင်သလိုဒီဟုတ်နိုင်ငံသားတယောက်ဟာအမေရိကန်နိုင်ငံသားတို့မို့ဥရောပနိုင်ငံသားတွေစီကငွေကြေးလိမ်လည်ဖို့အတွက်တစ်နှစ်ကိုအကောက်3ခု WAPP 3ခုရအောင်ဆောင်ရွက်ရတယ်သိပါမရခဲ့ရင်နှိမ့်ဆက်တယ်ဟာဒီအားပေးပါတယ်နောက်တစ်ခုကအိုက်ကေကေဘတ်ဝင်ထဲမှာဓာတ်ပုံဗီဒီယိုရိုက်လို့မရပါဘူးကိကိဘဝီးရအချန်ဒီယိုအမြင့်ကြီးနဲ့
ဂိတ်ပေါက်တွေမှာတော့အဓိကအခု BGF KNA DGP အစရှိတဲ့တပ်သားတွေကလုံခြုံရေးရရှိပေးထားပါတယ်။အဲ့ဒီ KG ပတ် AA ပတ်ဆိုတဲ့လောင်စာမြို့တော်ကြီးကိုပါဝင်လက်မှတ်ထိုးသူတွေမှာလဲ KNU ရဲ့အရင်ကာဝေးဌာနမှုအောင်စောရောဂျာခင်လဲပါတယ်ဆိုပြီးတော့တင်းများအရာပြရပါနော်ဒါကတင်းတွေ review လေးတွေဖြစ်ပါမယ်အခုသုံးသက်ချက်အရဆိုရင်ကျွန်တော်အရင်နေ့တွေကပြောသလိုပဲ BGF စောချစ်သူကဘေးချက်နန်ချက်အကွက်ရွှေ့မိုင်းအစားခံရမယ့်အပြင်ကိုတဖြည်းဖြည်းကြောင်ပိတ်မိလာတဲ့အခြေအနေကိုရောက်ရှိလာအရင်ကရွှေကုတ်ကိုရွာလေးကနေပြီးတော့တဖြည်းဖြည်းပေါ့နော်ညာညူဆရာတော်ရဲ့အပိထောက်ခံမှုစစ်တပ်နဲ့အလင်းသိမ့်မှုအလွမ်းသိမ့်မှုတွေကြောင့်ရွှေကုတ်ကိုမြို့တိကြီးကေကေပတ်မြို့တိကြီးဝန်ခတရုတ်ဆိုင်အစရှိတဲ့လောင်းကစားကာစီနိုကြားဖြန့်လုပ်ငန်းတွေရဲ့ဂိုင်းချုပ်ကြီးတစုဖြစ်နေပြီးတော့သူ့ရဲ့ပိုင်ဆိုင်မှုတွေဟာအမေရိကန်ဒေါ်လာဖန်ဘလောက်ရှိနေလို့တော့မှန်းမဟုတ်ခပ်ဒါပေမဲ့ဒီစီးရင်တွေကိုစကားစားဟာနိုင်ငံတိုင်းဝန်ကြီးဌာနဆရာဖစစ်ဘက်ဆိုင်ရာထောက်လှမ်းရေးBGF တဲကစစ်တပ်အသွင်ပြောင်းလာတဲ့အရာရှိတွေစီကတည်င်းတွေနော်နောက်ပြီးတော့နီးစက်ရာ DGB တည်င်းတွေဒီတည်င်းတွေနဲ့စောချစ်သူကိုအချက်လက်ဘုံစောချစ်သူရဲ့အချက်လက်မှန်သမျှအသေးစိတ်ယူစုပြီးတော့မလုပ်လဲဆိုတာကိုတော့ကျွန်တော်တို့လည်းမသိ USYB အစီအကံတာလဲမှာတော့ဒီတိုင်းအမေရိကန်ကနေဒါလိုပဲတန်ကပ်ပိတ်ဆို့မှုတွေလောက်ပြီးတော့တရုတ်နိုင်ငံကနေပြီးတော့ဖန်ဝရန်ထုံးတင်တယ်လို့အကြံပြုတိုက်တွန်းချက်တစ်ခုလည်းပါပါတယ်အဲ့တော့ကဲနော်မေဂျာနေချက်ဖြစ်နေပြီနော်ကဲဖန်သွားရင်လည်းကောင်းတာပဲနော်ဟုတ်ရှမ်းမြောက်30 20ကွန်ကြာဖြတ်နေနေရေးခေါင်းစဉ်အပြီးမှာမြန်မာပြည်ရဲ့လုပ်ငန်းအကြီးဆုံးကြာဖြတ်လုပ်ငန်းစုစည်းဟာပြင်ပြင်းနဲ့တောင်ရင်မြစ်ကမ်းပါတလျှောက်ရှိတဲ့ BGF DGB အစရှိတဲ့နေကြအောင်တက်တည်ပါဆိုတော့လူတွေပိုင်ဆိုင်တဲ့နေရာတွေကဲနော်ဒီရှမ်းမြောက်ပေါ်မှာလည်းဒီကြာဖြတ်လုပ်ငန်းဆိုပြီးတော့သူတို့ချလိုက်တာပေါ့နော်ဒီဘက်မှာလည်းဖြစ်မလာလို့ပြောနိုင်ပေါ့နော်ဒီကြာဖြတ်လုပ်ငန်းတွေကတော်တော်လေးကိုအချိန်နေစိုးနေတာပေါ့နော်သူများနိုင်ငံတကာအထိသူတို့ကဒီလိုမျိုးလိမ်လည်မှုတွေဖြစ်နေတဲ့ခါကျတော့ဝင်သွားရင်လည်းကောင်းတာပဲနော်ဆော့ချစ်သူမြန်မြန်ပြုတ်လေအေးတာပဲဒီနေရာတွေမှာစုပြုံရောက်ရှိလာတာကိုကျွန်တော်တို့တွေ့ရှိရပါတယ်တည်င်းများမှာလည်းအလုံးဖတ်ပြီးဖြစ်ပါအဲ့တော့ဘုံမှုစော့ချစ်သူဟာနိုင်ငံကအဆင့်ရာဇဝတ်ဝဒန်းမျိုးထုတ်ခံရရင်တော့ဘုံမှုစော့ချစ်သူအတွက်အင်မတန်ထိခိုက်နစ်နာဆုံးရှုံးမှုဖြစ်လာနိုင်တယ်ရှိပါတယ်လက်ရှိအချိန်ထိစစ်ကောင်စီနဲ့လည်းဆက်ဆံရေးရှိတယ်လို့ KNU တချို့လူတွေနဲ့လည်းဆက်ဆံရေးရှိပါတယ်လက်ရှိချိန်ထိ KNA လို့အမည်တက်ထားပြီးတော့လောင်စာလုပ်ငန်းကြာဖြတ်လုပ်ငန်းတွေနဲ့ပတ်သက်ပြီးလက်ရှိအချိန်ဒီနေ့အထိခိုင်ခိုင်မာမာလေပတ်နေသေးပါဟုတ်တယ်တရုတ်ထောက်လန်းရေးတွေထိုင်းထောက်လန်းရေးတွေထောက်လန်းရေးတွေမြောက်ပြည်မြို့ပတ်ကြည့်လိုက်ရင်လောင်စာယုံတွေမှာဘယ်သူတွေလုံခြုံရေးယူထားလဲဘယ်သူတွေကာကွယ်ပေးနေလဲဆိုတာကျွန်တော်တို့ပြောစရာမလိုတော့ဘူးတိတာဖြစ်မှာဒါကြောင့်မို့တုံးသက်ချက်အရာဆိုရင်ဒီပွဲဟာကျွန်တော်တို့ BGF တပ်မှုကြီးဖြစ်တဲ့ဘူချစ်သူအိမ်မတန်တတိထားရပြုတ်သွားလိုက်အေးရယ်နော်ခတိောက်တော့အမျိုးသားကရင်ပြည်နယ်ကိုစောက်ရှောက်မဲ့တပ်တော်အဖြစ်ပဲပေါ်ထွက်လာပါလားစစ်ကောင်စီရဲ့ထိုးကြွေးခံရမဲ့တက်ကောင်းတော်အဖြစ်ပဲဖြစ်သွားမလားအဲ့ဒါပူသေးကြတယ်ဘယ်လိုလဲဆိုတော့အင်မတန်စိတ်ဝင်စားစရာကောင်းတော့ဒီအချိန်မှာဘုံကြီးစောချစ်သူတယောက်လည်းဘေးကျက်နံကျက်အထက်အောက်ကြီးပြီးအကုန်ကျက်နေတဲ့အခြေအနေကိုကြည့်တယ်ရိတ်မိအဲဒါမို့မျိုးတော်လိုင်းကြီးနဲ့ကြားဖြတ်လုပ်ငန်းဒွေးရောရှက်တင်မဖြစ်အောင်တပတ်ခမျိုးတော်လိုင်းကြီးခေါင်းကင်ပုတ်ကူကြီးကစနစ်တကျပြူပါချပြီးတော့စောင့်ရွက်ထားမှုလိုပါတယ်။ကြားဖြတ်လုပ်ငန်းတွေကြားဖြတ်နေမြေးလုပ်ငန်းတွေဒီတရုတ်နိုင်ငံရဲ့ policy လုပ်ငန်းစဉ်ဖြစ်ပြီး
ငွေဦးတော်လှန်ရေးသည်ကျွန်တော်နိုင်ငံရဲ့ဖက်စစ်အာဏာရှင်စနစ်ကိုတိုက်ဖျက်ချိန်မုန်းရေးလုပ်ငန်းစီဖြစ်ဟုတ်တယ်ဒီနှစ်ခုကိုတွေးကြောရက်တင်မဖြစ်ပဲပြပြတတလောင်းတော်လှန်ရေးသည်တော်လှန်ရေးသိမ့်တန့်သွားတဲ့ပုံစံမျိုး policy မျိုးကိုငွေဦးတော်လှန်ရေးဦးဆောင်ဦးဆောင်နေတဲ့ပုဂ္ဂိုလ်တွေကပြကြတဲ့မူဝါဒ policy တွေနဲ့ချမှတ်ထားဖို့လိုအပ်ပါတယ်မဟုတ်ရင်ကျွန်တော်တို့ຫນွေဦးတော်လိုင်းကြီးကလောင်းစားနေနေလုပ်ငန်းစဉ်တော့မဟုတ်ပါဘူးတတိုင်းမိလုံးစနစ်တစ်ခုလုံးကိုပြောင်းမဲ့ဖက်စစ်အာဏာရှင်စနစ်မြစ်ပြတ်ချိန်မုံးမဲ့လုပ်ငန်းစဉ်ဖြစ်တယ်ဆိုရဲအကြောင်းတိတိကြကြခိုင်ခိုင်မာမာမူဝါဒချမှတ်ဆောင်ရွက်ထားဟုတ်တယ်နိုင်ငံတကာတွေနဲ့ပတ်သက်ဆက်နွယ်မှုအိန္ဒိယနိုင်ငံတွေရဲ့အရေးကိစ္စတွေမှာလေဘူအောင်ဆောင်ရွက်ဖို့လိုအပ်တယ်လို့ဒါပေမဲ့သူတို့ရဲ့ကြားဖြတ်လုပ်ငန်းစဉ်တွေမှာတော့ငွေဦးတော်လှန်ရေးဟာနစ်မြုပ်ပျောက်ဆုံးသွားလို့မဖြစ်ဘူးထาวရရန်သူမရှိဘူးထาวရမိတ်ဆွေမရှိဘူးထาวရအကျိုးစီးပွားသာရှိပါတယ်ဆိုတဲ့စကားဒီငွေဦးတော်လှန်ရေးမှာအကျိုးစီးပွားတွေအကုန်ရိုက်ချိုးပြီးတော့တိုင်းပြည်ရဲ့စနစ်ပြောင်းတော်လှန်ရေးစီဥတီကြရရန်ကောင်းเนาะပြောတာဒီစကားတွေကိုကျွန်တော်အရေးတကြီးပြောပြနေရဆိုတာဟာ2029မြောက်ပိုင်းရှမ်းမြောက်စစ်စင်ကြီးနဲ့ပတ်သက်ပြီးတော့လေကြားဖြန့်ခေါင်းစဉ်အောက်မှာຫນွေဦးတော်လိုင်းရေးຫນွေဦးတော်လိုင်းနဲ့ကြားဖြန့်ခေါင်းစဉ်ဒွေကျော်ရက်တင်ဖြစ်မှုကြောင့်ယူအားလုံးကိုရှမ်းမြောက်မြို့တွေအားလုံးကိုတိမ်ပိုက်ထားနိုင်တော့လေຫນွေဦးတော်လိုင်းရေးရဲ့အစိတ်အပိုင်းအဖြစ်ပါဝင်လားမပါဝင်လားဆိုတဲ့ကိစ္စလေဦးတော်လိုင်းနဲ့ပတ်သက်ပြီးတော်လိုင်းလုပ်ငန်းစဉ်မှာဆက်လက်ပါဝင်မယ်ပါဝင်မလားမပါဝင်ဘူးလားဆိုတဲ့ကိစ္စနောက်တစ်ပတ်လက်ရှိကင်ပီနယ်မှာလဲတောင်ရင်ကမ်းမတစ်ချောင်းရှုံသွေးလာတဲ့ကြားဖြန့်လုပ်ငန်းစဉ်တွေကြားဖြန့်ထဲမှာပါဝင်ပတ်သက်နေတဲ့လက်နက်ကင်တပ်ဖွဲ့တွေရဲ့အခြေအနေတွေနဲ့ကျွန်တော်တို့တော်လန်ဖို့သာတော်တဲ့ဝင်စစ်ပညာသင်ပေးဆက်ဆွံ့တဲ့ပြည်သူ့ကာကွယ်တပ်မတော်သား PDF တွေရဲ့အခြေအနေတွေပြည်သူရံမုံငွေကိုရယူပြီးတော့ပြည်သူကတော်လန်ဖို့အတွက်သာလူဒန်းကူညီမှုနဲ့ရက်တည်နေကြရတဲ့ဖွဲ့စည်းလက်နက်ကိုင်အစိုးရ NUG အစရှိတဲ့ပုဂ္ဂိုလ်ကတော်လန်ရေးနဲ့လောင်စားနေနေရေးကွဲကွဲပြားပြားလုပ်ငန်းစဉ်တစ်ခုတိတိကျကျမူဝါဒတစ်ခုချမှတ်ထားဖို့လိုပါတယ်မဟုတ်ရင်နောက်ပြန်ခတ်တာဖြစ်လာနိုင်မရောဘူးလို့ပြောချင်ပါတယ်အဲ့တော့လက်ရှိအချိန်မှာ American Bidet ကနေဒါတို့ကပိတ်ဆို့ထားတဲ့ပုံမှုဆော့ချစ်သူ USID အစီရင်ခံစာအရတရုတ်နိုင်ငံကိုဝရမ်းထုတ်ဖို့တိုက်တွန်းထားတဲ့ပုံမှုဆော့ချစ်သူပုံမှုမဟုတ်တော့ပုံမှုပြင်ဝင်အဆရှိတဲ့သူတွေဒီကနေ့မနေ့သတင်းရဆိုရင်စကပါအတိအကျစရင်ထုတ်ပြန်ပြီးမကြခင်ဝရမ်းများထုတ်တော့မလားလို့ထင်မဲ့ရတော့တဲ့အခြေအနေတွေကိုမာလာအဲ့လိုပဲเนาะကြားပြန်ကောင်းဆောင်နေတယ်အဲ့လိုပဲသူတို့ပေါင်းတယ်ပေါင်းလို့နောက်ပြန်ဆုံးကြလဲထိုးကြွေးခံရမှာเนาะစောချစ်သူလဲထိုးကြွေးခံဖို့များပါရဲ့เนาะချစ်သူ review လေးလုပ်ပြီးလာပြောပြရတယ်လေမှတ်လိုက်ပါကဲဒါတော့ကိုလူမြတ်ကျော်ရဲ့ video ပဲဖြစ်ပါရဲ့เนาะအဲ့တော့စောချစ်သူရဲ့အခြေအနေလဲမဟန်ဘူးပေါ့เนาะအဲ့တော့ရှေ့မှာလဲတာနာကတွေရှိတယ်ကြားဖြန့်ကောင်းဆောင်တွေကထိုးကြွေးခံရပါเนาะဒီစောချစ်သူလဲဘယ်လိုကိစ္စနဲ့ပတ်သက်ပြီးထိုးကြွေးခံရလဲဆိုတော့ကျွန်တော်တို့ပြည်သူတွေကဝမ်းသာအားရစောင့်မျှော်ရင်းစောင့်မျှော်ကြပါစို့လို့ပြောရင်းနေပါเนาะ video လေးကဒီလောက်ပါပဲအစအဆုံးကြည့်ပေးတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာ